ကိုဗစ် -19 ပိုးတွက်လူနာတွေကလည်းယောဂမပြတ်ထန်တဲ့သူတွေနဲ့ခြားယောဂအခက်မရှိတဲ့သူတွေကိုနေအိမ်မှာတိကျစောင့်ကြည့်ပြီးကုသနိုင်ဖို့အတွက်ကျန်းမာရေးဝန်ကြီးဌာနဘက်ကပြင်ဆင်နေပါတယ်။ဒီအစီအစဉ်ကိုရခိုင်နိုင်ကညွန့်နယ်ချို့မှာဆန်သက်ဆောင်ရွက်တော့မှာလည်းဖြစ်ပါတယ်။ဒီဇင်ဘာလ19ရက်နေ့ကကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွန်းနဲ့ရခိုင်နိုင်ကိုဗစ် -19 ကုသရေးဌာနကတာဝန်ခံဆရာဝန်ကြီးတွေရဲ့အွန်လိုင်းအစည်းအဝေးမှာဒီကိစ္စကိုထည့်သွင်းဆွေးနွေးခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနဘက်ကတရင်ထုတ်ပြန်ထားခဲ့တာပါ။ကိုဗစ် -19 လူနာတချို့ကိုနေမှာထားရှိပြီးစောင့်ကြည့်ကကုသဖို့ပြင်ဆင်နေတဲ့အစိုးရအစီအစဉ်ကိုသဘောကျတယ်လို့ကိုဗစ် -19 ရောဂါဖြစ်ခဲ့ဖို့သူလူနာတအုပ်ကဆိုပါတယ်။သူ့အနေနဲ့နေမှာနေရတာကစိတ်ပိုင်းဆိုင်ရာပိုပြီးလွတ်လပ်မှုရှိတယ်လို့လည်းဆိုပါတယ်။ကျွန်တော်အနေနဲ့တော့ဟိုကအဆင်ပြေမယ်လို့တော့ထင်တယ်။ဘာလို့ကျွန်တော်တို့လည်းဟိုမှာနေရဖြားရနာတာပေါ့နော်။ဖြားရနာတယ်သူတို့ပေးတယ်ဟိုဖြားရနာဆိုသူတို့ပေးတဲ့ဆေးတောက်တယ်။အိမ်ကပါဝါတဲ့ဗီတာမင် C တို့ D3 တို့ပါပေါ့နော်။အဲ့လိုဟာတွေလည်းကိုယ့်ကိုတောက်တယ်။ဟိုကိုယ့်ကိုအဖြစ်ဖြည့်စွက်စာရင်းလည်းစားရတယ်ပေါ့နော်။ဒါကိုယ့်ကိုကိုယ့်ခံအကောင်အောင်ပေါ့တစ်ပိုင်းပေါ့နော်။အဲဒီထွေထူးထူးမရှိဘူးဆိုရင်စိတ်ပိုင်းဆိုင်ရာကြတော့အိမ်မားပိုကောင်းတယ်ဒီကောင်းနေတဲ့လူတွေအတွက်ကတော့အိမ်မားဆိုရင်စိတ်ပိုင်းဆိုင်ရာပိုကောင်းမယ်ကိုစားချင်တာကိုယ့်ကိုချစ်ပြုစားလိုက်မယ်ဗျာတိရကိုယ့်ကိုဆေးတောက်လိုက်မယ်ဟောတခုပဲအဲအောက်ဆီဂျင်ကျသွားမယ်ဟာတခုပဲစိုးရင်ကြာရှိတာပေါ့နော်ကြံတာကတော့အဲကောင်းနေတဲ့သူတွေကအိမ်မားနေလိုက်တာပို့ပြီးတော့ကောင်းမယ်လို့ထင်တယ်ဟုတ်ကဲ့နေမှာလူနာတချို့ကိုစောင့်ကြည့်မဲ့ကိစ္စကိုအစိုးရဘက်ကအကောင့်ထဲပေါ်စောင့်နေတာနဲ့ပတ်သက်ပြီးကြိုးဆိုကြောင်းအဲ့ဒီလိုလှုပ်ဆောင်နေနေရမှာအုပ်ချုပ်ရေးပိုင်းကပူးပေါင်းဆောင်ရွက်ပြီးကိုဗစ်စီးမင်းစည်းကမ်းတွေကိုတေချာကင်တွယ်မှသာအဆင်ပြေမယ်လို့ရန်ကုန်တိုင်းလူထုအခြေပြုဖြားနာကိုအခမဲ့စည်းကမ်းတာဝန်ခံဒေါက်တာကျော်မင်းထွန်းကဆိုပါတယ်အုပ်ချုပ်ရေးပိုင်းနဲ့ပူးပေါင်းပါရမှာဒီဟာလေသူအိမ်မှာပဲပြည်တတ်နေတယ်ဆိုပြီးတော့ပြောလို့မရဘူးသူအုပ်ချုပ်ရေးအနေနဲ့ဘယ်လိုလဲဆိုတော့ရက်ကအုပ်ချုပ်ရေးပေါ့ရက်ကအုပ်ချုပ်ရေးကလည်းဒေါ်ဆိုင်ဆယ်ကိုတာဝန်ပေးပါတယ်ဒီသာဖြစ်ပြီးပါလေအခုဆယ်ကလေဒီရောစောက်ကြည့်မယ်စောက်ကြည့်တော့ဒီမှာအဖြစ်ခတ်တယ်ဆိုရင်အရေးကြီးတယ်စောက်ရမယ်အရင်မချတော့အတက်လိုက်လို့စားရမှာပေါ့နော်အဲ့လိုမှပူးပေါင်းပြီးစောက်ရမှာလေဖြစ်ကြည့်မယ်ပေါ့နော်အဲ့တခုကောင်းတဲ့ဘက်ကကြည့်မယ်ဆိုတော့ဒီတီတီဘက်ကလေတောင်ပေါ်ပြီးသဘောတမ်းလို့ဆိုတော့အင်းနေပေါ့နော်ဒီနောက်တစ်ခုကတော့အဲ့ဒီတီတီဘက်ကစီကံပိုင်းဆိုင်ရာလိုက်လာပြီးအရေးကြီးတယ်စီကံပြင်ပထက်ဆိုတော့မဆက်ရအောင်ထွက်မဲ့ဆိုရင်ရက်ကအုပ်ချုပ်ရေးပိုင်းကလေဒီကောင်းကြီးစီစဉ်မှာပဲသူအပြင်မှာမှာပေါ့ဦးတယ်သူကအဆောက်အရေးကြီးခေါင်းလို့မရှိဘူးဆိုရင်အဲ့ဒီအိမ်မှာထားတဲ့လူကအပြင်သွားမယ်အဲဒီတော့ဒီအဲဒီ AI ရဲ့ဒါသူကနေပြင်သွားမယ် contact တွေဖြစ်မယ်ပြီးတော့ tool တွေဖြစ်ပြီးပြီးလိုက်တယ်ပေါ့နော်ဒါပေမဲ့အဲဒီတခုလို့ဒီဟိုဒီတခုအကျွန်တော်ဒီဖုံးနေတာပေါ့လေတခုဖုံးနေတယ်အဲကုလားရက်ကအုပ်ချုပ်ရေးတက်ကတူပေါင်းမယ်အုပ်ချုပ်ရေးပိုင်းပေါင်းဝင်တယ်ဒါရင်းစဲလူကပေါက်ကြည့်မယ်အဲဒီကလောကပြင်မထွက်ဘူးဆိုတော့ဒီ project ကဖြည်းဖြည်းနဲ့လို့ပြောမှဖြစ်ပါတယ်ကိုဗစ် -19 ရောဂါပေါ်တွေ့ရှိပြီးမယ်တိကျရောဂါအခမ်းရှိသူစိတ်ချရတဲ့နေထားရှိသူနေနေမှာတိကျခန့်နဲ့နေထိုင်လို့ရနိုင်ပြီးမိသားစုဝင်နေတဲ့သူစတဲ့အချက်တွေနဲ့ပြည့်စုံမှသာနေမှာတိကျထားရှိကစောင့်ကြည့်မှဖြစ်ပြီးအဲ့ဒီသူတွေရဲ့ယောဂအခြေအနေကိုမြို့နယ်ကိုဗစ်ကော်မတီကျန်းမာရေးဌာနနဲ့ထွေးဝင်တဲ့နေကစောင့်ကြည့်သွားမှာပါကိုဗစ် -19 ယောဂကူးစက်ခံပြီးအထူးကျန်းမာကူးသက်ဆောင်မှာထားရှိကကူးသက်မှုခံယူခဲ့သူတို့ဦးဖြစ်တဲ့မက်ဝင်းမသိန်းကတော့ဒီလိုထားရှိမဲ့အစီအစဉ်နဲ့ပတ်သက်ပြီးအခုလိုပြောပါတယ်ကိုယ်မှာတော့ကိုလွတ်လွတ်လပ်လပ်နေလို့ရတယ်ကိုမူလကိုနေခဲ့တဲ့နေရာဖြစ်တဲ့အတွက်အိတ်ဆက်မှုကအစားအကိုပြေဝအိတ်လို့ရတယ်ဆေးရုံစည်းကမ်းနေမှာတော့ဆေးရုံနေသွားမယ်ဆိုတော့အများနဲ့နေရဖြစ်တဲ့အတွက်ဟိုပါပေါ့နော်ဒီအိတ်ကြီးကဝါကျမဝါမယ်ဘာလို့တခြားဘေးမှာတခြားလူနာတွေကလည်းသူကျန်းမာရေးအခြေအနေကဟိုအဆင်မပြေနေတာရှိတယ်ကျန်းမာရေးရာသူကအိတ်လို့မရတာထားပါတော့ကျန်းမာရေးတင်းနေတာရှိတယ်အဲ့လိုမျိုးအခြေအနေမှာဆိုတော့ဟိုကအိတ်ဝါဝအိတ်လို့ရမှာမဟုတ်ဘူးတခြားဥပမာဟိုတခြားခက်ခဲလည်းရှိကောင်းရှိနိုင်ပါတယ်ဒီမှာပေါ့နော်လူကိုယ်အိမ်မဟုတ်တဲ့အတွက်အဲ့လိုမျိုးဆိုဟိုအသာချက်တရားတော့ရှိတယ်ဟိုကိုအိမ်မှာ isolation မရဘူးကိုကအဆုံးသတ်ပြောတယ်လို့ပဲဟိုပေါ့ကိုကအဟိုပေါ့ဟိုရရန်မပြင်းထန်ဘူးဆိုတော့ဟိုဆုံးနာဟိုသူတို့ပြောကြတယ်လို့မှန်ပါတယ်ကိုကနိုင်ငံတော်အတွက်လည်းဝန်တော့ဝယ်ဖို့အများကြီးတက်တာတယ်သူတို့လူအလူနာကိုတိုင်းအတွက်လည်းစိတ်ကောလို့ရုပ်ပိုင်းဆိုင်အောင်ပေါ့နော်လွတ်လပ်ကိုအိမ်မှာကိုဖြစ်တယ်လို့လွတ်လပ်ပေါ့ပါနေလို့ရတယ်အတော့ကိုစားချက်တော့ကိုစားချက်နဲ့ဟာကိုကိုလလမ်းမီအတွက်ကိုစားလို့ရတယ်ပေါ့နော်ကိုဗစ် -19 အတီးပြူလူနာတွေကယောဂမပြည့်ထက်တဲ့လူနာတအုပ်ကိုကုသစိတ်ဟာ75သိန်းကနေ7,300ကျပ်ကုန်ကြပြီးယောဂပြည့်ထက်ရင်7,300ထိကုန်ကြနိုင်တယ်လို့ကွန်တင်းဝင်ရတဲ့လူတစ်ယောက်ကိုကျပ်ငွေ6သိန်းထိကုန်ကြစေရှိတယ်လို့နိုင်ငံတော်တာဝန်ခံဘက်ကဒေါက်တာဆန်းစုကြည်ကပြောဆိုထားပါတယ်အဲ့ဒီကုန်ကြငွေတွေကိုနိုင်ငံတော်ဘန်နာတွေကနေထုတ်ယူသုံးစွဲနေရတာပါအခုလိုလူနာတချို့ကိုနေမှာထားရှိပြီးစောင့်ကြည့်မဲ့အစီအစဉ်ကြောင့်နိုင်ငံတော်ဘက်ကကုန်ကြနေရတဲ့ဈေးအချို့တက်တောက်သွားမှာဖြစ်တယ်လို့လူနာတွေအနေနဲ့လည်းစိတ်တက်တောင့်တတာရှိပြီးကျမရဲ့ဝန်ထမ်းတွေကလည်းတခြားလူနာတွေကိုပို့ပြီးကူးဆက်နိုင်မဲ့ကြိုးကျေးဇူးတွေကိုရတာနိုင်မှာဖြစ်ပါတယ်ခင်ဗျာ။